ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျာယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်ပြာဇုလဆန်း9ရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ10ရက်စနေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဒေါခင်လေးဤဒေါ်မြင့်မြင့်ဦးမတ်သူစာမအီဝင်းဒေါ်မြင့်မြင့်စွေပုံညာပီတိမော်ကျုံးသူအဖွဲ့တို့၏ဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ဝါမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားရည်တော်ခြေတော်ဆုံးဥခိုက်၍ရိုသေစွာရှောက်တာအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်ပြာသုလဆန်း9ရက်2022ခုနှစ်ဇန်နဝါရီလ10ရက်စနေနေ့၌အွန်လိုင်းမှဟောကြားသောတရားဒေသနာတော်ယသောတရာထေရီမအိပါရမီဘဝနှင့်နောက်ဆုံးနေ့ရက်များအပိုင်း1ရသောတရာထေရီအပဒါနကျမ်းမှာရသောတရာထေရီရဲ့ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့အကြောင်းကိုသူကိုယ်တိုင်ပြောဆိုခဲ့တဲ့ပြောကြားခဲ့တဲ့အတိုင်းမှတ်သားနိုင်ကြမှာဖြစ်တယ်ကာထာပုတ်ပေါင်း90ကျော်နဲ့ပြောပြခဲ့တဲ့အကြောင်းတရားတွေပဲရသောတရဆိုတာရသောဆိုတာအချမ်းအရံကိုတရဆောင်းနိုင်သူလို့ရသောတရပမာရိကြတော့ရသောတရားလို့ခေါ်ကြတဲ့ပါဠိလိုကယသောဓရရှစ်သောကအချမ်းရအကျော်သောဓရကဆောင်းထားသူဆိုတဲ့အဓိပ္ပာယ်ရတယ်တဖန်တခြားနာမည်တွေလည်းရှိသေးတယ်ဗတ္တကိသနာဗတ္တကိသနာဆိုတဲ့နာမည်နဲ့လည်းပဲယသောဓရထေရီမကိုခေါ်လို့ရှိတယ်သာသနာမှာတော့ရှင်ရာဟုလာကိုဆွဲပြုတ်ပြီးတော့ရာဟုလာမာတာလို့လည်းခေါ်တယ်အဲ့တော့ရာဟုလာမာတာသမုပ္ပတခိစ္စနာရသောတရာဆိုရယ်အမည်ရတဲ့ဘုရားမြတ်စွာရဲ့ဘဝတော်တူဖြစ်တဲ့ထေရီမအကြောင်းပါပဲဘုရားမြတ်စွာနဲ့တနေ့တည်းတရက်ထဲမွေးဖွားတဲ့ဘဝဘက်တော်အာဘောကာယဆံရွှေကံအတူကောက်လှုပ်ထားတယ်အာကအာနန္ဒာလို့လည်းယူကြတယ်သို့တော်ကျန်တဲ့ကျန်ဆိုရအာနန္ဒာကမြတ်စွာဘုရားရဲ့ငဲတယ်လို့ဆိုတယ်ငဲတာပုံပြီးတဘာဝကြာတော့တယ်အာကိုအာရောဟဏိယဟဋ္ဌိစီတော်ဆင်းလို့ရှူတဲ့ကျန်ရှိတယ်ဘောကဘောရိပင်ကာကကာလူရယိမယကဒီယသောတရာထေရီမဆန်ကဆန္နဆန္နအမတ်မြင့်ခန်တော်ဆန္နရွှေကရွှေဝကြီးလေးလုံးကံကကန္တကမြင်းတို့ဖွားဘက်တော်တွေကိုခုလိုမှတ်တမ်းပြုပြီးတော့ဆိုထားကြတယ်ပေါ့မြတ်စွာဘုရားနဲ့တနေ့တည်းတစ်ချိန်တည်းဖွားတဲ့ပုံကိုယ်တွေပေါ့နော်
ဒါတွေကလည်းတချို့ကတော့လည်းတိုက်ဆိုင်မှုတွေပေါ့နော်တိုက်ဆိုင်မှုတွေပေါ့သို့သောတဏှိရတရထဲမွေးပြီမဲ့ကံကျင်ကလည်းတူတာမဟုတ်ဘူးပါရမီကျင်ကလည်းတူတာမဟုတ်ဘူးအလုံးကဖျားဖြစ်တာမှမဟုတ်တာမွေးနေချင်းတူတိုင်းလဲအလုံးတူတယ်လို့ပြောလို့မရလူတိုင်းလူတိုင်းမှာတိုက်ဆိုင်မှုလေးတွေတော့ရှိတာပေါ့မွေးနေချင်းတိုက်တဲ့ချိန်ချင်းတိုက်တဲ့ပုံကိုယ်တွေလည်းရှိမှာပဲဒါပေမဲ့ပတ်သက်မှုကရှိချင်မှရှိမှာတိုက်ဆိုင်တိုင်းပတ်သက်တာတော့မဟုတ်ဘူးပေါ့ပါရမီနဲ့ဆိုင်တယ်ပေါ့နော်ဒါအဲ့ဒီမှာငငယ်တော့ကြားဘူးတယ်ဆရာတော်တပါးကပါပြောတော့ဆိုပြည်ရင်နေမယုံပါဘူးလို့ပြောတယ်ဘာလို့မယုံတာတော့ဆိုဖယားနဲ့တနေတဲ့တစ်ချိန်နဲ့ဖွာဘက်တော်နေမှာဖယားတပါးသာနဲ့ဖယားဖြစ်ပြီးတော့ဂျန်တဲ့ပုဂ္ဂိုလ်တွေကဖယားဖြစ်တာမဟုတ်ဘူးတဲ့အဲ့တော့ဒီပြည်ရင်နဲ့ခါရရင်ဆိုလို့ရှိရင်ဉာဏ်တဲ့ပုဂ္ဂိုလ်တွေလည်းဖျားဖျားမှာပေါ့သူ့အယူဆကိုပြောတာနော်အဲ့တော့ဆရာတော်တပါးကဘာပြောတော့ဆိုကိုရောပိယိတ်ကြီးမရဘဲနဲ့ရှောက်ပြောမနေနဲ့ပိယိတ်ကြီးမရဘဲနဲ့ပြောတယ်ဆိုတော့ဘုန်းကြီးဆိုတာပိယိတ်ကြီးမရရင်ရှက်ဆရာဖြစ်မှာပေါ့နော်ကိုရောပိယိတ်ကြီးမရဘဲနဲ့ရှောက်မပြောနဲ့လို့ဆိုဟာပေးကြည့်မရပဲနဲ့ရှောက်ပြောတယ်ဆိုဘယ်လိုတော့ကိုလူပြောပါအောင်တကယ်ချင်းချင်းဆိုတော့ဟိုကပြောတယ်ပေးကြည့်တော့မယ်ပါရမောလာပူရင်တံဘောရိတံပါရိဆိုတာဘောရိတံပါရဆိုတဲ့သဗ္ဗညုတ္တဉာဏ်ကြီးရဖို့ရကုသိုလ်အဆောက်အဦတွေကိုဖြည့်ခြင်းတဲ့လူမှရမှာဘောကျန်တဲ့ဖွာဘက်တော်တွေကပူရင်တံမှမရှိတာကိုတော့ဒီလောက်လေးတော့မသိဘူးလားလို့အပြောခံရတဲ့နော်ဒါတွေးမယ်ဆိုရင်ဒီနှစ်ခါနဲ့ဒီအချိန်ဒီနိုင်မှမွေးရင်အကုန်လုံးဖြစ်ရမလို့သမားအပြင်ပြောချင်တာဟုတ်နော်အဲ့တော့ဆိုလိုတာကတော့ကံနဲ့သက်ဆိုင်တယ်ပေါ့ကံမတူလို့ရှိရင်ကတော့အချိန်တူတော်လည်းပဲဒါတိုက်ဆိုင်မှုလို့ပဲပြောရမှာပေါ့နော်ရှသောတရာဆိုတာအာလုံးသိကြပြီးသားဖြစ်သည့်အတိုင်ဒေဝတ္တနဲ့မောင်နှမအရင်သုဘဗုဒ္ဓဘယင်ရဲ့သမီးတော်တစ်ပါးပေါ့ကောလိယသမီးတော်တစ်ပါးပဲသုဘဗုဒ္ဓဆိုတာဘေရောမာယာမဟာပဇပတိကောရမီတို့ရဲ့မောင်းအရင်ပေါ့အဲ့ဒီကနေမွေးဖွားလာတဲ့ဒေဝတ္တနဲ့မောင်းနှမအရင်ရသောတရာမြတ်စွာဘုရားနဲ့ဖွားဘက်တော်ပါရမီဖြည့်ဘက်ဆန္လန်ဇက်ွက်ဒီမှာအများကြီးဒီရသောတရာဟာလေးသိင်ချိန်နဲ့ကဘာတသိန်းနဲ့စောပြီးပေါ်ခဲ့တာဖြစ်တော့လည်းပဲပို့ပြီးတော့ထင်ရှားတာတော့လေးသိင်ချိန်နဲ့ကဘာတသိန်းတက်ကာလကဒီပင်ကရာမြတ်စွာဘုရားပွင့်တဲ့ချိန်မှာသူမိရာယသိအားဂျာပန်ရှစ်ပွင့်နဲ့ငါးပွင့်ဆက်ကပ်ပြီးဆူတောင်းခဲ့တဲ့သူမိတ္တာမျိုးသမီးပဲတန်တရာဘွားကလေးကမြတ်စွာဘုရားရဲ့အလောင်းတော်ကိုတန်ရောစဉ်ရှိပြီးတော့လက်တွဲလာခဲ့တယ်လို့ပြောရမှာပေါ့။နောက်ဆုံးဘဝအထိအောင်မြတ်စွာဘုရားပေါ်မှာအလောင်းတော်ပေါ်မှာအနွန်ပဲအနွန်နာခံတယ်။နောက်ဆုံးဘဝမှာလည်းအနွန်နာခံတယ်ပေါ့။အဲ့လိုစိတ်ကောင်းရှိပြီးတော့အမှန်တမ်းသိခံခြင်းခွင့်လွှတ်ခြင်းနဲ့ပါရမီဖြည့်ခဲ့တဲ့မြို့သမီးပဲအဲ့ဒီရသောတရာဟာ
ဘုရားလောင်းတိုးထွက်သွားတဲ့အချိန်မှာဆိုရင်တော့ရာဟုလလေးဖွားပြီးကစားပဲရာဟုလမွေးဖွားတဲ့ညမှာပဲဘုရားလောင်းကတိုးထွက်သွားတာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒေဝရတ်တို့ဒေဝရတ်ရဲ့ဖခင်သုဘဗုဒ္ဓအကြီးအကျယ်မကြည်မနှက်ဖြစ်တယ်ဒါလူသဘာဝပဲလေလူသဘာဝအရာဒေဝတ္တကလည်းမကြည်နှက်ဘူးသုဘဗုဒ္ဓဆိုရက်ရသောရယာရဲ့ဖခင်မေရမယာရဲ့ပေါင်းကလည်းမကြည်နှက်ဘူးတိဋ္ဌာထမင်းသားအပေါ်မှာမကြည်နှက်ဘူးဘလို့မကြည်နှက်တာလို့ဆိုငါသမီးကလေးတယောက်နဲ့ပြစ်ထားခဲ့တယ်ပေါ့ဒါအရက်ပြောပြောမဆိုဒီတိုင်းပဲဟောသူ့ရဲ့သမီးကိုတောင်းအောင်မယူဘဲနဲ့ကလေးတယောက်နဲ့ပြစ်ထားခဲ့ရမလားဒေဝရတ်ကလည်းအဲ့ဒါကိုအခဲမကြည့်ဘူးသုဘဗုဒ္ဓကလည်းအခဲမကြည့်ဘူးသူတို့အနေနဲ့ကတော့ဒါဝတရားမကြည့်ပြန်ဘူးပေါ့သူတို့အမြင်နဲ့ကြည့်မယ်ဆိုရင်တော့လူတရားမကြည်ပြင်းတဲ့ပုဂ္ဂိုလ်တရားလို့မြင်တယ်သူသမီးကိုကလေးငယ်လေးတယောက်နဲ့ပြစ်ထားခဲ့တယ်ဆိုတော့စိတ်နာကြီးချက်ရှိတယ်နောက်တစ်ခုကတော့သူသားဒေဝတ္တကိုလည်းပဲအကြီးအကျယ်ရှံသူအဖြစ်တိဝဒတရဲ့မကောင်းတဲ့ရင်တွေကိုလေဖះပြောတယ်ပေါ့။ဘာပြောတာတုံးဆိုအဘာယီကိုတိဝဒတော်တိဝဒတကတော့အပေကြမဲ့ကောင်းမဲ့နေရီကိုတိဝဒတော်တိဝဒတကငရဲကြမဲ့လူပဲ။ကပတ်တော်ငရဲမှသူကဘာပလုံးခံရလိမ့်မယ်။အတေကိစ္စပြင်လို့မရတော့ဘူးလို့ဒီစကားတွေကလည်းပဲသုဘဗုဒ္ဓအနေနဲ့နာကြီးเสียဖြစ်တယ်ပေါ့။နာကြီးစားဖြစ်တယ်ဒါလူသောဘဝအတိုင်းတွေးမယ်ဆိုရင်ဒါဟုတ်တယ်လေနာကြီးမှပဲလေကိုယ်နဲ့ဆက်ဆက်တွေးကြည့်ရင်လူစွာဒီလိုပဲတွေးမှာပဲဒေဝတ္တကလည်းပဲနာကြီးတယ်သူနာကြီးတဲ့ထဲမှာသူ့အမကိုကလေးတယောက်နဲ့ပြစ်ထားခဲ့တယ်ဒါတခုသူသာသနာ့ဘောင်ဝင်လာပါလေသူ့ကိုရန်လို့တဲ့နေရာမပေးဘူးသာရိပုတ္တမောက္ခလန်တို့ဒီပုံနာတွေပဲမြောက်စားနေတယ်သူတကွေမင်းနေဦးတော့သူကမမြောက်စားဘူးဘုရားအဲ့ကသာဝကတို့ဘာလို့ပေးတာပုံနာတွေပဲလေရှင်သာရိပုတ္တကလည်းပုံနာပဲရှင်မောက္ခလန်လည်းပုံနာပဲအမျိုးချင်းကမတူကြဘူးလေအဲ့တော့ပုထုဇဉ်တယောက်ရဲ့အမြင်ကဒီလိုပဲမြင်မှာပဲဒါမဆန်ဘူးကိုမျိုးပဲအပိစေခြင်းမှာပေါ့ဒါပုရုษရင်တွေ့ရတယ်လို့ပဲတွေ့မြတ်စွာဘုရားကအဲ့လိုမဟုတ်ဘူးလေပါရမီဖြည့်လာတဲ့ပုဂ္ဂိုလ်ပဲလက်ရရန်တို့လက်ဝဲရန်တို့ပြီးလို့ရတာပါရမီခြင်းကမတူလူဆိုအဲ့ဒါထက်မစင်သာဘူးအမျိုးပဲကြီးမှာပဲနော်တော်တာမတော်တာမကြည့်ဘူးလူတွေ့ရတယ်ပေါ့အဲ့ဒါတွေအတွက်စိတ်နာကြီးတယ်နာကြီးတိုက်တာပဲဒါလေနောက်တစ်ခါအလားလာကောင်းတဲ့ကပိလုအမှာအလားလာကောင်းတဲ့မင်းသားငယ်လေးရာဟုလာကိုလည်းပဲအမွေလိုက်တောင်းတာတောင်းတာကရွှေဦးငွေဦးတွေပေးဖို့တောင်းတာအမွေပေးပါလို့တောင်းတာပေးလိုက်တော့ကရုံတုံးပြီးသင်္ကန်းဝတ်ပေးလိုက်တာဆိုတော့ဒါလည်းပုထုဇဉ်အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်တော့မခန္ဓာညာကြီးပဲဒါလည်းလိုချင်တာကရွှေဦးနော်အမွေခန္ဓာညာရွှေဦးငွေဦးငွေကြေးတနာပေးတာကရုံတုံးပြီးသင်္ကန်းပတ်ပေးလိုက်တယ်ဆိုတော့ဒီရာဟုလလေးရဲ့ဘဝကလည်းအညွန်ကျိုးသွားတယ်လို့ပုထုဇဉ်တွေကလိုပဲထင်ပါဒါအမြင်ကြီးကမတူကြဘူးမြတ်စွာဘုရားကတော့ဘဒုမြင်တာတော့ဆိုရင်ရာဟုလာတောင်းတဲ့အမွေကစိတ်ပင်ပန်းမှုစိတ်နှလုံးပူပန်မှုကြောင်းကြမှုအတွက်တွေဖြစ်နေတယ်။ဆင်းရဲဒုက္ခကိုဖြစ်ပေါ်စေရတဲ့အမွေတွေဖြစ်။ဟုတ်တာပေါ့။ရွှေတွေငွေတွေဆိုတာရရင်သာဝန်တာရာ
ဒီရွှေလေးငွေလေးထည့်ရမယ်ပျောက်ဆုံးသွားမယ်ဆိုလို့ရှင်တောကဖြစ်ကြမယ်အနည်းကြီးပဲစိတ်ကိုပူလောင်စေရတဲ့အရာကြီးပဲဖြစ်တယ်အေးချမ်းမှုမရှိနိုင်ဘူးပတ်စံလောက်ချမ်းသာချမ်းသာချမ်းသာတဲ့ပုဂ္ဂိုလ်ကစိတ်အေးချမ်းမှုမရဘူးလေစိတ်အေးချမ်းမှုဆိုတာငွေနဲ့ဝယ်လို့မှမရတာငွေရှိတာရှိတာပဲတခါတလေပတ်စံရှိတဲ့လူကစိတ်ပူရတယ်တရောင်းစားခွက်ပြောက်မှမပူရဘူးလက်ဝါးဖြန့်တန်းလည်းရတယ်ပျောက်เสียဘာမှမရှိဘူးနော်အဲတတိကျတော့ဟိုဟာပြောက်မှဆိုးရတရားပြတ်မှဆိုးရမတူကြဘူးပေါ့ပစ္စည်းရှိရင်ရှိတယ်လို့ပူကြပြန်တယ်အဲ့ဒါလို့ပူပန်သောကရောက်မဲ့ပစ္စည်းမျိုးတွေကိုရှားဟုတ်လားကိုမပေးတော့ဘူးတန်တရားကလွတ်ပြီးတော့ကိရိတာတွေကင်းတယ်တကယ်နိဗ္ဗာန်တရားရုတရားမြတ်ဆိုရယ်စုကိုပဲပေးမယ်လို့ဒါမြတ်စွာဘုရားပဲကအမြင်တိဝတ္တတို့သုဘဗုဒ္ဓတို့ကဘလို့မြင်တော့ငါမြီးလေးဟာတိဝတ္တတတော့ငါတူလေးဟာအလားလားသိကောင်းတယ်ရှုပ်ဆင်းကလည်းကောင်းတယ်တနေ့တစ်ချိန်ကျတော့ဘယင်ကြီးဖြစ်လာလိမ့်မယ်ဒါပဲမျှော်တာပဲလေသူတို့အဲ့ဒါကိုငယ်ငယ်လေးတည်းကဂရုံးတုံးပြီးသင်္ကန်းကိုပေးလိုက်တော့အညွန့်ကျိုးသွားပြီပေါ့ဒါပုထုဇဉ်ရဲ့အတွေ့အဲ့တော့အတွေးမြင်နှစ်ခုကဆန်းကျင်နေတယ်ရှင်သောရိရာကတော့သဘောပေါက်တယ်ရှင်သောရိရာကမြတ်စွာဘုရားအပေါ်မှာဘာပဲဆုံးဖြတ်ဆုံးဖြတ်သူကရှင်ကြည်လက်ခံမိသားဖြစ်တယ်လေထီးတဲ့ဆိုးတာတွေတောင်သူကြုံခဲ့ရတယ်လေအခုကဘာဆိုးလို့တော့ဝေသန္တရာမင်းကြီးလက်ထက်တုန်းကကလေးတွေလည်းလှူပစ်လိုက်တယ်သူ့ဘာလှူပစ်လိုက်တဲ့နောက်ဆုံးမှာအဲ့ဒီဆိုးတာရှိအောင်မလားရှိဘူးလေလှူတယ်ဆိုတာအေးသက်သက်သာမဟုတ်ဘူးကြွံဖြစ်ခိုင်းဖို့လှူလိုက်တာအဲတချို့ပုဂ္ဂိုလ်တွေကကြည့်မယ်ဆိုလို့ရှင်သူများကိုလှူပြီးတော့ကိုယ်ကပါရမီဖြည့်တယ်ဆိုတာမတရားဘူးလို့မြင်တယ်လို့လည်းရှိတယ်သို့သောအလှခံရတဲ့ပုဂ္ဂိုလ်တွေကမဆန်းကျင်ကြဘူအလူခံရတဲ့ဟိုလှူချင်းကိုခံရတဲ့သာသမီတို့ရတောတရာတို့ဟာသူတို့ရဲ့သဘောတူညီချက်တွေပါတယ်။နော်လှူပါသူတို့ကိုယ်တိုင်းကိုယ်ကဖျားဖြစ်ဖို့အတွက်ပါရမီဖြည့်ဖို့ဆိုတာသူတို့ကိုယ်တိုင်းကကန္နာတို့ဇာလီတို့ဟာဒါအဖေသဘောကြလောက်ပါဆိုတဲ့စိတ်ဓာတ်ရှိတယ်ဘေးကလူတွေကတော့အလို့ထင်မှမဟုတ်ဒီကလေးတွေအလကားပေးပစ်တယ်ပြင်းမြင်တာပဲလေ။နောက်ရသောတရာကိုလည်းပဲပေးလိုက်တယ်ဆို။အပြင်းမြင်မှာပဲသူတို့ကတော့သို့တော်ရသောတရာကဝိတန္တရာမင်းကနေပြီးတော့လှူလိုက်တဲ့အချိန်မှာအိမ်တော်ဘက်ဖြစ်တဲ့အမျိုးသားဟာသူကအမျိုးသမီးကိုပိုင်းဆိုင်နာဖြစ်လို့သူသဘောကြလုံးပိုင်ခွင့်ရှိတယ်ဆိုတော့ခံယူချက်ရှိထားတော့ဘာမှဖြစ်ဘူးသူစိတ်ချမ်းသာပြီးရောဆိုပြီးတော့စိတ်ထဲမှာဇနုဇနောမရှိပဲနဲ့လိုက်သွားတာပဲလေအဲ့တော့လောကမှာအမြင်တွေကအမျိုးမျိုးရှိကြတာဟုတ်အလူရဏမြောက်သွားသူတို့ဒုက္ခခံခဲ့ကြရတယ်ပေါ့ဓာတိတဘွားရင်လားဆိုဒါနောက်ဆုံးဘဝတစ်ခုပဲဝိတန္တရာတို့ပတိဒေဝီတို့ဆိုတာလေရသောတရာလောက်မယ်ပတိဒေဝီကအဲ့ဒီလိုဘဝပါရမီဖြည့်လာခဲ့ကြတာနောက်ဆုံးဘဝမှာလည်းပဲလှူရတာမခံရတာယာဟုသာသားလေးမွေးတဲ့နေ့မှာပဲတောထွက်သွားတယ်ဆိုတော့ဒါလည်းပုထုဇဉ်တွေတွေးမယ်ဆိုရင်လည်းဝမ်းနေစရာစိတ်ပျက်စရာအကြီးတစ်ခုဖြစ်တော့ပေါ့နော်သို့တော်ရေတော်တရာအနေနဲ့ကတော့မျောလင့်ထားပြီးသားဖြစ်ပုံရပါတယ်။ဘာမှစိတ်ပျက်တာဝမ်းနေတာမရှိဘူး။စားတဲ့ပေတဲ့မှာဆိုရင်ရေတော်တရာငိုတယ်လို့မပါဘူး။ဖះလောင်းကတိတ်တက်မင်းသားတောထွက်သွားလို့ရေတော်တရာငိုတယ်လို့မပါဘူး။
뭐 뭐라 부드러운 소리 카미로 메로리아 뭐라 마다 비두나 로단다나 페야하 페야라하 비반나바 고주이니데 쳔마 도모 예이징에 자온 자 자레 쳔마 도트에도아레 드루소라 สารเเม่ปาเเละตะกะลงก็เอลุเเบอมีเฟรีเมยจิงเเจ่เเละดอดถั่วตัวเเละซอแต่งงานญาติเเละเบลุอธิเบ่กောက်ตรงซอพะยาลองติ่ๆดอดถั่วตัวเเละมาผิดไหนมุบ่ดีสาผ่แม่ซอยิบ่านะปางูจุยนี่ตรงซุดถั่วตัวเเละลุตรุละอะลุอธิเบ่จุเเละอย่าปาลี้ดอก็ชื่อดาบาดาปิตุนะ รูดันดานะอัตตุมิขันนะสรแต่กะลงชื่อดางูนี่รู้เยยเมยเมยเมขั่วผิดนี่รู้ซออรณียะเพียงเปียวมั้ยซอยิงดอดถั่วตัวละตีได้เฉิงกะนี่ดงงูตวยโหผิดจะเลยหลุเลอยู่โลยะบ่เนาะเอรุลุพะยาลองยะตอริยางูจั่นเอ็ดเดหลุรอสาเเละมาไม่ชื่อ ตัวดิโลบัวမျိုးก็เลยไม่ยาสว่าจုံเก๋บุเลยงาสว่าไม่ยาสว่าจုံเนาะตู้มาอထုံยะနေบ่ยาอีนอกสมมุติว่ายောက်ละได้ขาจ้ะรอะคุเปียวได้ใดยะโตตระกะกอลิยะเมนทมิဖြစ်ละเดกอลิยะเมนทมิบัวยောက်ละเดพะยาลองกะตุฎฑรณะเมนเนเมโรมายาฤยะตา กบิลุเมนดาဖြစ်လာတယ်กอลิยะเมนทมิเนี่ยกบิลุโกกตัจจะเมนดาတို့အိမ်အောင်ဖက်ကြတယ်အိမ်အောင်ချပေးကြတယ်အဲ့လိုအိမ်အောင်ရင်တော့ကြပြီးတဲ့နောက်မှာဒီကြားထဲမှာအဖြစ်ပြက်တွေပေါ့မြောက်များစွာဘုရားလုံးဒီ 29နှစ်မှာတောထွက်သွားတယ်အသက်29နှစ်မှာတောထွက်သွားတယ်တောထဲမှာ6နှစ်လောက်တရားကျင့်တယ်ဖျားဖြစ်တဲ့အခါပါရဏသီသွားပြီးတော့တရားဟောလို့ဥရုဝေလာတစ်ခေါက်ပြန်ရာဇဂျုံမှနေတယ်အဲ့တော့ဖျားဖြစ်ပြီးတဲ့နောက်9နှစ်လောက်ကြာမှ တော်ထွက်ပြီးတရားကျင့်တရားကျင့်တာကတရားရှာတာက6နှစ်ဖျားဖြစ်ပြီးတရားလဲလဲဟောတာက1နှစ်ပေါင်းလိုက်တော့9နှစ်အဲ့ဒီ9နှစ်ကျမှခမီးတော်မင်းတရားကြီးကအပင်လွတ်လိုက်တာဒါတော့ပင်နဲ့လူတွေကဆယ်ယောက်လောက်လာရတယ်ပရမတရားကိုပင်တာလဲဆန္ဒပပြည့်ဦးနောက်ဒုတိယတသုတ်ထပ်လွတ်တယ်တတိယတသုတ်ဆယ်ယောက်မြောက်ကျမှ တပေါင်းလာပြီနေကြတော့မှကပိလုကိုကြွားပြစ်တာကုံကြောင်သွားတာဆိုတော့နှစ်လလောက်ကြာတယ်အချိန်ကရာဇဂျူကနေပြီးတော့ခီးသွားတာကပိလုကနေပြီးကပိလုကိုရောက်အောင်တပေါင်းလာပြီနေကထွက်လိုက်တယ်တကူးလာပြစ်တလကဆုံးလာပြစ်တလကဆုံးလာပြီနေကြမှကပိလုကိုရောက်တယ် အဲ့ဒီအချိန်မှာရသောတရာထေရီမကမြတ်စွာဘုရားကိုလာရောက်ဖူးတွေ့ကြိုးဆိုတဲ့အထဲမှာသူမပါဘူးကျန်တဲ့ဆွေတွေမျိုးတွေအကုန်လုံးလာကြတယ်မပါလာဘူးနောက်တည့်ရမြတ်စွာဘုရားကိုဆုံးသာဘသူမှမပင့်တဲ့အခါဘုရားကကပိလုကိုမြို့တဲကိုဆုံးကဝင်တယ်အဲ့ဒီကျမ်းမှာသုတ္တရဏမင်းကြီးကချိန်မကင်မိလက်မကင်မိဖြစ်ပြီး သူရှက်ခွဲတယ်လို့ထင်တယ်ဘာလို့လဲဆိုတော့သူတို့အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်တပိတ်ကြီးနဲ့ဟိုအိမ်ဒီအိမ်ဆွန့်ရထားတိုက်လိုက်ပြီးတောင်းစားတာပဲလေဒါတမန်အမြင်အဖြစ်ဒါတောင်းစားတာဘိက္ခုဆိုတဲ့သကလုံးကတောင်းစားသူဆိုတဲ့အဓိပ္ပာယ်ရတယ်။ဟောဘိက္ခုဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ဒါအဓိပ္ပာယ်တစ်ခုပေါ့နော်တောင်းစားသူဆိုတဲ့အဓိပ္ပာယ်ရ အိန္ဒိယသရောင်းသားကဘိက္ခုပဲသူကမလီသရောင်းသား
တခါတော့ကသူဇာတာကုန်းမှာသွားတော့တရောင်းစားပတ်စံလာတောင်းပြီးဘာပြောတော့ဆိုဟမ္မာရိဘိက္ခုဟဲ့တဲ့ဘာပြောတာတော့ဘာပြောတာတော့ဆိုသူလည်းဘိက္ခုပါပဲလို့ပြောသွားတာနော်အတောင်းခံလိုက်ရပြီဘိက္ခုဆိုတာသူကပြောသွားတယ်ဟမ္မာရိဘိက္ခုဟဲ့ဟဲ့လို့ပြောသွားတာနားလဲတဲ့လူမေးလိုက်တော့ဟမ္မာရိရှုရငါလည်းပဲဘိက္ခုပါပဲလို့ပြောအဲ့လိုဘိက္ခုဆိုတာတောင်းစားသူအဓိပ္ပာယ်ဒါပဲဒီတဲ့လေးနဲ့တဲ့အဓိပ္ပာယ်တဲ့ကြတော့ကိလေသာတွေကိုဖြုတ်ခွဲနိုင်သူဆိုတဲ့အဓိပ္ပာယ်ကတော့အကောင်းဆုံးအဓိပ္ပာယ်ပေါ့နော်။နောက်ဖိဏပတ္တဒရဖြတ်ထားသောအဝတ်ကိုဝတ်စုဝတ်သူဆိုတဲ့အဓိပ္ပာယ်ကတော့ရိုးရိုးပိတ်ဆိုရင်ဖြူးဖြူးစင်စင်လှလှပပရှိတယ်လေ။ပိတ်အုပ်လိုက်ဆိုရင်တံမိုးရှိတယ်။အဲ့ဒါကိုဖြတ်လိုက်တောက်လိုက်တဲ့အခါတံမိုးပြက်သွားတယ်ဒါဖြတ်ပြက်ခြင်းတစ်ခုနော်။တံမိုးပြက်သွားတယ်နောက်တစ်ခါချွေရွေးတွေထဲလိုက်တဲ့အခါအထီးတွေပြက်သွားတယ်အယောင်ဆိုးလိုက်တဲ့အခါအဆင်းပြက်သွားတယ်ပြက်ချင်း၃မျိုးပျက်စီးခြင်း၃မျိုးရှိတဲ့အဝတ်ကိုဝတ်တာဘိက္ခုလို့ပြောတာအဓိပ္ပာယ်တွေကတော့မျိုးမျိုးပဲနော်မျိုးမျိုးအဲ့ဒါလို့ဘိက္ခုဆိုတဲ့စကလုံးကိုပဲမြတ်စွာဘုရားယဟန်နေကိုခေါ်လေးရှိတယ်ဘိက္ခုဘိက္ခုနဲ့ခေါ်တာအဲ့ဒါဒီလိုခေါ်တာအဲ့တော့ဘိက္ခုဆိုတဲ့အသုံးဆွဲဟာဘုရားသာသနာတော်ရဲ့အမည်နာမတစ်ခုအနေနဲ့ထင်ရှားလာခဲ့တယ်ထင်ရှားလာခဲ့တာပေါ့အဲ့လိုမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာဘုရားကဆုံးခံစားတော့ဆုံးခံကြွလာတဲ့အခါမှာသုတ္တရဏမင်းကြီးဟာဆုံးခံနေတယ်လဲကြာရောချိန်မကြိုက်ဘူးလက်မကြိုက်ဘူးနန်းတော်ဘုရားဆင်းလာပြီမြတ်စွာဘုရားကိုရှောက်ရှောက်တော့မြတ်စွာဘုရားကရှင်းပြလိုက်တယ်ပေါ့အဲ့ဒီချိန်မှာသူသဘောပေါက်သွားတယ်သောတပန်ဖြစ်သွားတယ်နောက်နန်းတော်နောက်နန်းတော်ကြွတဲ့အခါကျတော့တရားဓမ္မဟောတယ်မြတ်စွာဘုရားနန်းတော်ကြွတဲ့အခါမှာအာလုံဆွေတွေမျိုးတွေမိသားစုအကုန်လာကြတယ်မလာသူကတော့ရတော်တရာပဲမလာဘူးဘာလို့မလာတာတော့ဖះပေါ်မှာစိတ်ကောက်နေတာလားမဟုတ်ဘူးလုံးဝစိတ်မကောက်ဘူးသူဘာကြောင့်မလာတာတော့ဆိုသူသူကောင်းနေမှာပါတွေးတော့ဆိုသူရဲ့ခြေဆူတရားတွေကိုအမှတ်ရရင်လာမှာပဲဆိုရဲမျော့လင်းချက်နဲ့မလာတာသူကသူဟာသူ့ပေါ်မှာဘလောက်ခြေဆူပြုခဲ့တယ်အဲ့ဒီခြေဆူတရားတွေကိုသိရင်တော့သူစီလာမှာပဲလို့ဆိုရသော်ဗျာသူနေတဲ့နန်းဆောင်ကိုကြွတယ်လေအဲ့တော့အကယ်၍မြတ်စွာဘုရားမကြွဘူးဆိုတော့ဘာဖြစ်မလဲလို့ဘေးကနေလည်းရှိတယ်ပြောလည်းပြောကြတယ်ပေါ့အဲ့တော့မြတ်စွာဘုရားသူ့ရဲ့ကျေးဇူးတရားတွေရှိလို့ကြွပေးတယ်နန်းတော်ကြွတဲ့အခါသူအာရပါယမြတ်စွာဘုရားကိုရှစ်ခိုးတယ်အဲ့ဒီကျမှသူငိုကြွေးတာအာရပါယရှစ်ခိုးတဲ့အခါမှာသူရင်ထဲကမချေနှက်ချက်တခုမှမရှိဘူးအာဘယာကြီးကြီးနက်နက်ကြီးအာယဘယာလုတ်ပြီးတော့မှသူဟာသူရင်ထဲကခံစားချက်တွေဟာပြေပြောက်သွားပေါ့အဲ့တော့သူမချေနှက်တာမရှိဘူးဆိုတော့ဘာကြောင့်လဲဆိုတော့6နှစ်ပတ်လုံးတရားရှာနေတဲ့အချိန်မှာရသော်ဘုရားကတစ်ထပ်ပဲစားတယ်ဆိုတော့သူကလည်းနန်းတော်မှာတစ်ထပ်ပဲစားတယ်ရသော်ဘုရားကသစ်ခေါဆိုးအဝတ်ကိုဝတ်တယ်ဆိုအဲ့ဒီကလေးကသူကမင်းသမီးအဝတ်တွေချွတ်ပြီးတော့သစ်ခေါဆိုးရသေးလို့ဝတ်နေတာရသော်ဘုရားကခတင်နဲ့မအိပ်ဘူးဆိုတော့သူလည်းကြမ်းမော့အိပ်တယ်ဘုရားပါလို့တယ်ဆိုတာကြားတိုင်းသူအဲ့တန်လိုက်နေတယ်ခွင့်ရမယူတာအဲ့တော့ဒီလိုမျိုးသမီးတယောက်ကဘယ်လိုလုပ်ပြီးငိုကြွေးတော့မှာတော့ပေါ့နော်သူကကျင့်နှက်အောင်သာခဏကဝန်နဲ့ဝန်တာပေါ့ပြည့်ကြရဲဆိုတော့ဝန်နဲ့ဝန်တာအဲ့ဒီလိုရသောတရဟာရသော်ဘုရားပေါ့မှာပါရမီဖြည့်တော့ကလည်းအနောနာကြီးကျက်ခံခဲ့တယ်အနစ်နာတွေခံခဲ့တယ်နောက်ဆုံးဘုရားမှာလည်းပဲဆုံးရှုံးနေတာမှုတွေကို
တတ္တိရှိရှိရင်ဆိုင်ခဲ့တဲ့တကယ်အမျိုးသမီးပဲရှင်ဆိုင်ခဲ့တယ်တတော်ရဟုလာလေးကိုအမွေတောင်းခိုင်းတာလဲသူတောင်းခိုင်းလိုက်တာအဲ့ဒါလို့တတော်ရဟုလာလေးရဲ့လည်းသင်္ကန်းဝတ်သွားတယ်သင်္ကန်းဝတ်သွားတော့ဆိုတော့သူ့နန်းတော်မှာသူကတယောက်တည်းဖြစ်သွားတယ်ဒါကောတိတ္တထမင်းသားရှိတယ်။နောက်ရာဟုလာဝေးလာတော့ရာဟုလာနဲ့နေတယ်။ရာဟုလာမရှိတော့သူတယောက်တည်းဖြစ်သွားတယ်။အဲ့ဒီအချိန်မှာမိရိတော့ဂေါရမီကြီးလည်းဝိကုဏီဝတ်သွားတယ်။သုတ္တရဏမင်းကြီးလည်းရဟန္တာဖြစ်ပြီးတော့ပြိဋိနိဗ္ဗာန်ဆံသွားတယ်နန်းတော်ပေါ်မှာပဲ။အဲ့တော့သုတ္တရဏမင်းကြီးရဲ့နန်းတော်မှာဘယ်တော့မှရလည်းမရှိဘူးမိရိတော်ဂေါရမီလည်းမရှိဘူးသုတ္တရဏမင်းကြီးလည်းမရှိတော့မိရိတော်ဂေါရမီကဘိက္ခုနီဝတ်သွားတယ်တခါမိရိတော်ဂေါရမီရဲ့သမီးအရင်ဖြစ်တဲ့နန္ဒာသို့မဟုတ်သနဗရကလျာဏီသနဗရကလျာဏီဆိုတာတော့ဘွဲ့လို့ထင်ပါတယ်ခုခေတ်မှာမဲရွေးဝဲရှိတာမဟုတ်ဘူးအဲ့တော့လည်းမဲရွေးဝဲရှိတယ်သနဗရကလျာဏီဆိုသနဗရဆိုတာတိုင်းဒေသကလျာဏီဆိုတာအလှဆုံးဒီတိုင်းဒေသမှာအလှဆုံး Miss Universe နဲ့တူတူပဲသနဗရကလျာဏီလို့ခေါ်တာ Miss Universe ပြောတာပဲเนาะအဲ့ဒီတိုင်းဒေသမှာအလှဆုံးလို့ပြောတာဒါကြောင့်မို့သနဗရကလျာဏီလို့လည်းခေါ်တယ်ဒါပေမဲ့သူတွေလှတာရတောရရရှိသေးတယ်နောက်သူသင်္ကန်းဟုတ်တော့သူပြောပြတယ်ရတောရရလောက်ရတောရရပြီးရင်သူအလှဆုံးဆိုပြီးတော့ပြောတာရှိတယ်နော်နန္ဒာဆိုတာနန္ဒာမင်းသားရဲ့နမတော်အရင်နန္ဒာသူတို့လည်းအကုန်လုံးဝတ်သွားကြပြီဆိုတော့ရတောတရာကနန်းတော်ထဲမှာသူတယောက်တည်းပဲနေကျင်တော့ပါသူလည်းဝတ်တယ်သားတော်လေးဝတ်သွားရတဲ့သူလည်းသိကြဖို့မရဘူးဘေကုဏီမိရတော်ကောမိတို့ဘေကုဏီဝတ်ပြီးတဲ့နောက်မှာသူလည်းဘေကုဏီဝတ်လိုက်တယ်အဲ့တော့တဆွေလုံးတစ်မျိုးလုံးသုတ္တရဏမင်းကြီးရဲ့နန်းတော်ကအကုန်လုံးဘုန်းကြီးတိရရှင်ဖြစ်ကုန်တယ်လို့ပြောမှာခုခေတ်လို့ဆိုဘေကုဘေကုဏီတွေဖြစ်ကုန်ကြတယ်အဲ့တော့ကျောင်းဘုသုတ္တရဏမင်းကြီးနန်းတော်ကဌိနန်းကိုဆက်ကဏမရှိတော့ဘဲနဲ့သုတ္တရဏမင်းကြီးရဲ့ညီတော်ဤတော်တက္ကောရဏဆိုတဲ့တိုင်းဝိမင်းကမွေးတဲ့မဟာနာမလို့ဆိုတဲ့မြတ်စွာဘုရားတဲ့တလားနှစ်လားကြီးတဲ့သူကအဲသူကရာဟုဆက်ခံပြီးတော့ကပိလဝမှာဘယင်းလောက်တာနော်မဟာနာမဆိုရှိတယ်သူမတိုင်ခင်ကကြားထဲမှာဗတ္တိယဆိုရှိသေးတယ်အဲသူတို့ကရာဟုဆက်ခံပြီးတော့နေကြတော့တောတော်ရမင်းကြီးရဲ့နန်းတော်မှာတော့ဘယ်သူမှမကြံတော့တာပေါ့ตัวโกนั้นဆောင်เนี่ยโกနေကြတာကိုအဲ့တော့ရေတော်တရာလဲဘေကုဏီမှာဝတ်လိုက်တယ်ပေါ့နောက်ပိုင်းမှာအဲ့ဒီလူအနေထားပြောอ่ะသူ့ရဲ့ဘေကုဏီဘွားမှာနေရင်ကနေနောက်ဆုံးချိန်ဆိုတာရောက်လာတာအကြည့်ပဲနောက်ဆုံးနေ့များဆိုတာဘယ်သူပဲဖြစ်ဖြစ်နောက်ဆုံးနေ့ရဲ့များ the last day ဆိုတာလာမှာပဲเนาะနောက်ဆုံးနေ့များဆိုတာရောက်လာမှာပဲပဲသွားနေကြတာတော့ဆိုနောက်ဆုံးနေ့ကိုသွားနေကြတာပဲလေအဲ့တော့နောက်ဆုံးနေ့ဆိုတာရောက်လာအတူကနောက်ဆုံးနေ့ရောက်လာတဲ့အချိန်မှာအဲ့ဒီကနေပြီးသူ့ဘုရားစာကြောင်းကိုစတင်ပြောထားတာဒီအပ္ပဒါမှာဂါထာ90တဲ့ကနမတ္တဂါထာဘာပြောတော့ဆိုဧကတမိန်တမယေရံမေဣဋ္ဌိရာဇကဟေပုရိပပရမိဝရေကံမိဝတန္တိနရနာယကေနရနာယကဆရာတရဝရရဲ့တရဝရကိုရှေ့ဆောင်နိုင်တဲ့မြတ်စွာဘုရားအဲ့ဒီမြတ်စွာဘုရားဟာတဲ့တခုသောအချိန်မှာပါရလှပ်ပါတဲ့ရာဇဂျုံမျိုးကတောင်ချိုင်ဝမ်းတခုမှသရဲသုံးနေထိုင်ခဲ့တယ်။ဒါမြတ်စွာဘုရား
ราชโยมမျိုးကတောင်ချိုင်ဝမ်းမှာကေစကုတ်တောင်တို့ဘာတို့ပေါ့အဲဒီတောင်တွေရဲ့တောင်ချိုင်ဝမ်းတစ်ခုမှာသရဲတောင်းနေတဲ့ချိန်နဲ့ရသောတရာဘိက္ခုနီမှာကမြို့တဲကဘိက္ခုနီမှာကြောင်းမှာနေတယ်အဲ့လိုသရဲတောင်းနေတဲ့ချိန်မှာဝတန်တိယတံမိနဂရီရံမေဘိက္ခုနုပတ္တယေမြတ်စွာဘုရားအဲ့လိုသရဲတောင်းနေတဲ့ချိန်မှာ အဲ့ဒီရာဇဂျုမြို့နာကရာဇဂျုမြို့တဲကတာယာလှပတဲ့ဘိက္ခုနီကျောင်းမှာယသောတရာဘိက္ခုနီယအေဝံအာတိဝိတ္တခိတံဘိက္ခုနီကျောင်းမှာသရဲတောင်းနေထိုင်တဲ့ယသောတရာထေရီမဟာခေါင်းနဲ့အတွေ့တစ်ခုဝင်လာတယ်ဒါနောက်ဆုံးနေ့ရက်မှာခေါင်းထဲမှာအတွေ့ဝင်လာတယ်နော်အတွေ့ဝင်လာတယ် ဘာတွေးတာတော့ဆိုကြည့်သုတ္တောရဏောမဟာရာဇာဂေါရမိစပစ္စပတိအဘိညာတာမဟာထေရာထေရီယောစမဟိတိကာတန်တိန်ကတဝအတုံတေဒီပစ္စည်းဝနေရတော်ဟာသူတွေးလိုက်တဲ့အတွေ့ရပါတော့ဆိုအင်းသုတ္တောရဏမင်းကြီးလည်းမရှိဘူးနော် တော်တော်ရမင်းကြီးနဲ့နိဗ္ဗာန်ဝင်သွားပြီ။ဂေါရမိစပစ္စပတိမဟာပစ္စပတိဂေါရမိလည်းမရှိတော့ဘူး။အဘိညာတာမဟာထေရာထင်ရှားကျော်ကြတဲ့မထေကြီးတွေလည်းမရှိကြတော့ဘူး။ထင်ရှားကျော်ကြတဲ့မထေကြီးတွေဆိုအဲ့ဒီချိန်မှာတော်တော်များများပြိဋိနိဗ္ဗာန်ဆန်သွားကြရှင်ကုန်တညရုမရှိတော့လေပင်စာဝကီတွေမှာပထမဆုံးတရားဥရတဲ့ရှင်ကုန်တညရုလည်းမရှိတော့ ထေရီယောစမဟိတိကာတကိုးကြီးမားတဲ့ထေရီမတွေလည်းပဲပြိဋိဘတ်ဆန်းကုန်ကြပြီတန်တိန်ကတာဝအန်တုန်ဒီဒီပစ္စည်းဝနေရတော်ရတယ်သူတို့ကအာတော်ကင်းသွားလို့မိတောက်ကလေးငြိမ်းသွားတယ်လို့တဲ့ အငိမ့်တက်ကိုရသွားကြပြီ။အဲ့တော့နိဗ္ဗာန်ရောက်သွားတဲ့ဆိုတာတခြားရောက်တာမှမဟုတ်တာ။တေချာစဉ်းစားကြည့်တော့မိထောက်ကလေးငြိမ့်သွားတယ်။မိထောက်ကလေးငြိမ့်သွားတာမိစာလည်းကုန်သွားတယ်၊စီလည်းကုန်သွားတယ်။မိစာနဲ့စီပေါ်စီနဲ့မိစာပေါ်လေးမှာလှလပပတောက်နေတယ်မိထောက်ကလေးမိလျံလေး။ ရှိရှိနေသမျှမိစာလေးရှိနေသမျှအဲ့ဒီမိတော့ကလေးရရှိနေငြိမ့်သွားပြီဆိုရင်အဲ့ဒီမိတော့ကလေးရပယ်ရောက်သွားတာတော့ဘယ်နေရာရောက်ပြီဘယ်နေရာမှာပုံနေတာတော့ပြောလို့မရဘူးမိတော့လေးရငြိမ့်သွားတာငြိမ့်သွားတယ်လို့ပဲပြောလို့ရတယ်ဖြောင်းနိုင်မိလေးထွန်းတိုင်ဖြောင်းနိုင်မိတော့ကလေးတွေ့နေအဲ့ဒီမိအလင်းလေးရလှလဲလှ ပိုးဖလံဆိုတဲ့အကောင်းကြီးကမိတော့ကိုရွှေထင်ပြီးတော့အဲ့ထဲဝင်းခုန်တာလေပိုးဖလံမျိုးမိကိုတူကိုကျိုးနဲလာသည်ဆိုတာသူလှတဲ့ထင်လို့တိုးတာလေအလွန်လှတာပဲလှလဲလှတာပဲမမြင်ဘူးရင်အသက်ဆမ်းပဲအဲ့ဒီမိတော့ကလေးတဲကိုဝင်ပြီးတော့တိုးတဲကမိလောင်ခံရရတာပေါ့ အဲ့ဒီမိတော့လေးကငြိမ့်သွားရင်ဘယ်ရောက်သွားတာတော့ဆိုဘယ်မှမရောက်ဘူးဒီနာငြိမ့်သွားတာပဲဘယ်မှလည်းရှာလို့ရမှာမဟုတ်ငြိမ့်နေဆိုတာဒီနာပဲငြိမ့်အဲ့တော့နိဗ္ဗာန်ဝင်နေဆိုတာအဲ့ဒါမျိုးမိတော့ကလေးငြိမ့်သွားသလိုဘုံကြီးတစ်ခုရောက်သွားတာလည်းမဟုတ်ဘူးနော်ကောင်းကင်ဘုံရောက်သွားတာလည်းမဟုတ်ဘူးဘယ်မှရောက်မသွားဘူးငြိမ့်သွားတာ ဘာလို့ငြိမ့်သွားတာတော့ဆိုစီနဲ့မိစာကုန်လို့ငြိမ့်တာနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်ကလည်းကံနဲ့ကိလေသာကုန်လို့ငြိမ့်သွားတာကံနဲ့ကိလေသာရှိမှစီနဲ့မိစာရှိမှမိတော့ဖြစ်တယ်လို့ပဲကံနဲ့ကိလေသာရှိမှဘဝဆိုတာဖြစ်တယ်ကံနဲ့ကိလေသာကုန်သွားတာနဲ့တပြိုင်နက်ငြိမ့်တော့တာပဲလေအဲ့ဒါကိုပရိသတ်သုဘကပြောတာအဲ့ဒါပဲလေမြတ်စွာဘုရား အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာဆိုရယ်အဝိဇ္ဇာအဝိဇ္ဇာယတွေဝအတိတဝိရာကနိရောဓသင်္ခါရနိရောဓ
အကျဉ်းချံရှိအောင်ဝိဇ္ဇာချုပ်သွားရင်သင်္ခါရဆိုတဲ့ကံချုပ်တယ်။အဲ့ဒါပါပြောတာဆိုကိလေသာချုပ်ရင်ကံချုပ်တယ်လို့ပြောတာ။အဝိဇ္ဇာကကိလေသာသင်္ခါရကကံ။ဟောကံနဲ့ကိလေသာနှစ်ခုချုပ်သွားရင်သင်္ခါရနိရောဓဝိညာဏနိရောဓော။ပရိသေဝိညာဉ်လေးချုပ်သွားတဲ့ပရိသေဝိညာဉ်ချုပ်ရင်ဘာဖြစ်ဝိညာဏနိရောဓနာမရူပနိရောဓနာယုတ်တိချုပ်သွားတယ်။နာမရူပနိရောဓသာလယရဏနိရောဓနာယုတ်တိချုပ်ရင်နာယုတ်ထဲမှာပါဝင်ဖြစ်တဲ့မျက်စိတဏ္ဍာလျှာကာယမနတွေချုပ်သွားတယ်။အဲ့ဒါချုပ်ရင်ဘာဖြစ်သာလယရဏနိရောဓဖတ်တာနိရောဓအာယုနဲ့တွေ့ရှိမှုတွေချုပ်သွားအဲ့ဒါချုပ်ရင်ဘာဖြစ်တဲ့ဖတ်တာနိရောဓဝေဒနာနိရောဓစိတ်ခံစားချက်တွေချုပ်သွားတယ်။စိတ်ခံစားချက်ထုတ်လို့ရှိရင်ဝေဒနာနိရောဓတဏ္ဍာနိရောဓလူချင်းတတ်မဲ့မှုတွေချုပ်သွားတယ်လူချင်းတတ်မဲ့မှုချုပ်တော့ဘာဖြစ်တဏှာနိရောဓဥပါရဏနိရောဓဆွဲလန်းနေချုပ်သွားအဆွဲလန်းနေချုပ်တဲ့အခါဥပါရဏနိရောဓဘဝနိရောဓဘဝကိုတိဆောက်တဲ့ကံတရားတွေဘဝတွေချုပ်သွားတယ်ဘဝနိရောဓဇာတိနိရောဓကာမဘဝကံတရားတွေချုပ်သွားလို့ရှိရင်ဇာတိဆိုတာချုပ်သွားတယ်ဇာတိနိရောဓစရမရဏမမွေးတော့ဘူးဆိုရင်အဲ့တော့ဇာတိဆိုတာချုပ်သွားတာပဲနိဗ္ဗာန်ရောက်တဲ့ဆိုတာဇာတိချုပ်သွားလို့နောက်ကဆရမရဏဥချင်းသိချင်းဆိုမလားတော့အဲ့လိုဆိုလို့ရတယ်နော်အဲ့မိတော့ကလေးငိမ့်တယ်လို့ငိမ့်သွားတယ်တဲ့အဲ့ဒါကိုပြောတာတန်တိန်ကတာဝအာတုံတေဒီပစ္စည်းဝနေရတဝအလုံးဟာတဲ့အကြောင်းကင်းသွားလို့စီဘီလီယံလေးဟာငြိမ့်သွားသလိုပဲတဲ့ရုပ်နာခန္ဓာတွေအကုန်လုံးငြိမ့်သွားကြပြီတဲ့ဒါသူကောင်းတဲ့ဝင်လာတဲ့အတွေးအလုံးမရှိကြတော့ဘူးတွေးပြီးတော့လောကနာထေဒရန်တေဝအဟံပိစာတိဝံပတာအဲ့ဒါဘယ်ချိန်ကတွေးတာတုံးလို့ဆိုမြတ်စွာဘုရားလည်းအဲ့ချိန်မှာတက်တော့88နှစ်အဲ့အချိန်မှာပြိဋိဘသာကုန်ကြပြီ။ဒီယသောဒရာထေရီမကလည်းအသက်88နှစ်ဖြစ်နေ။မြတ်စွာဘုရားပြိဋိဘမဆန်းခင်နှစ်နှစ်စောတယ်။ယုဆိုလို့တယ်။အဲ့ဒီအချိန်မှာတွေးမိတာ။အဲ့တော့လောကနာထေဒရန်ဒေဝအဟံပိစာတိဝံပတာတဲ့။သူပြောတာလောကရဲ့ကိုးစားရဖြစ်တဲ့ရှင်တော်ဘုရားတက်အဲ့တက်ရှိထင်ရှားနေတော့မယ်ငါလည်းပဲနိဗ္ဗာန်ဝင်မယ်သူလည်းပဲနိဗ္ဗာန်ဝင်ရမယ်အဲ့တော့ယန္တဖြစ်သွားတဲ့ပုဂ္ဂိုလ်တွေကသေမှလည်းမကြောက်ဘူးလေနေကျင်တာလည်းမရှိဘူးသေကျင်တာလည်းမရှိဘူးသူတို့ဖို့ယုံနာခန္ဓာချုပ်ငိမ့်တာပဲရှိတယ်နော်အဲ့လောက်ထိအောင်စိတ်ဓာတ်ကခိုင်မာသွားတယ်အဲ့ဒါကြောင့်မို့ယသော်ဖြစ်အားအသက်ထင်ရှားရှိနေတော့သူဟာနိဗ္ဗာန်ဝင်မယ်နိဗ္ဗာန်ကိုခမိတ္တမိတိစိန်တ္တဝါဘုရားတတော်ထေရရှိနေတော့သူအရင်ပြိနိဗ္ဗာန်ဆန်းကျင်နေပေါ့ဆန်ရမယ်ဆိုပုံစံမျိုးပေါ့နော်သူရဲ့ဘဝကိုမြင်ပြီးတော့ပတ္တန္တိအာယုမတ္တနောသူတက်တန်းဘလောက်ကြံသေးတယ်သူကသေအောင်လည်းမလုပ်ဘူးလေသူတို့ကပို့ပြီးတော့နေရအောင်လည်းမကြိုးစားဘူးအသက်ရှိအောင်လည်းမကြိုးစားဘူးအသက်တိုအောင်လည်းမလုပ်ဘူးဒါကြောင့်မို့နေကျင်တာလည်းမဟုတ်ဘူးသေကျင်တာလည်းမဟုတ်ဘူးလူတွေကြတော့သေကျင်တော့အစိတ်စားကြတယ်သေကျင်တဲ့လူကသေအောင်လုပ်တယ်နေကျင်သေးရင်လည်းဆွဲဆန်းလို့ကနေလို့မရဘူးကိုဗစ်နဲ့တွေ့ပါသွားပြန်ဟောအဲ့တော့နေကျင်လို့လည်းမရဘူးသေကျင်လို့လည်းမရဘူးသူ့သဘောဝတိုင်းဒါကြောင့်မို့သူကပတ္တန္တိအာယုမတ္တနောသူရဲ့အသက်သဘာဝအတိုင်းသူတတန်းဟာမပြုတ်မပြင်းမနဲ့ထားရင်ဘယ်ချိန်မှာကုံဆုံးသွားမလဲဆိုတာရှိပတ္တိတဝအာယုသင်္ခါရံတရေဟေဝခယံကတံအဲ့ဒီနေ့မှာပဲသူအသက်ကုံတော့မယ်ဆိုတာသိသွားတယ်ကဲအဲ့ဒီနေ့ပဲသူခေါင်းထဲစဉ်းစားမိတဲ့နေ့ပဲသူတတန်းကုံနေပြီသိပဲဆိုတာသိတယ်အဲ့လိုသိတော့
ဘာမှသိစရာပစ္စည်းဥစ္စာတော့ဘာလို့ရှိတာမှမဟုတ်ပဲပတ္တစီဝရမာရယနိခမိတဝါတက္ကသမာပုရခတာဘိက္ခုနီဟိတတေဟိသဟတေဟိတာသူရဲ့ချမ်းရံဖြစ်တဲ့တတောင်းသောဘိက္ခုနီမာတွေနဲ့သဘေသင်္ကန်းကိုယူပြီးတော့နေထိုင်ရာကျောင်းသင်္ကန်းကနေပြီးတော့ထွက်လာခဲ့တယ်။သူဒီနေ့ပြိနိဗ္ဗာန်ဆံတော့မယ်ဆိုအကုန်လုံးပြောပြီးတော့ထွက်လာခဲ့ကြတယ်။မဟိတိကာမဟာပညာသံဗုဒ္ဓံဥပသင်္ကမိသံဗုဒ္ဓံအဘိဝါဒိတဝါအတ္တနောစက္ကတထုနောစက္ကလက္ခဏီနိသိဏဧကမန္တံမိဣဒံဝဆနမပြဝီအလုံးဟာယသောဒရာနဲ့သူ့ရဲ့အချမ်းရံဘိက္ခုနီမတတောင်းဟာနော်တကူကြည့်ပြီးတော့ပညာဉာဏ်ထက်ကြတယ်တဲ့တကူကြည့်ပြီးတော့ပညာဉာဏ်ထက်မြက်ကြတယ်ဘိက္ခုနီမတတောင်းဟာမြတ်စွာဘုရားထံသွားရောက်ကြတယ်တန်ဗုဒ္ဓံအဘိဝါဒိတဝါတထုနောစက္ကလက္ခဏီမြတ်စွာဘုရားရဲ့ဆက်လက္ခဏာတွေရှိတဲ့ခြေတော်ဆုံးကိုဥတိုက်ကြတယ်ဥတိုက်ပြီးတော့နိသိဏဧကမန္တံမိတင့်တင့်တယောက်ပတ်တဲ့နေရာမှာထိုင်နေရင်ဣဒံဝဆနမပြဝီယသောတရာထေရီမကဒီစကားကိုမြတ်စွာဘုရားကိုလျှောက်တယ်။ဒါလို့ဆိုလို့ရပေါ့နော်။ဒါလေးက introduction လောက်ထားတာပေါ့။သူကိုယ်တိုင်ပြောတဲ့စကားမဟုတ်တာဟုတ်လား။သူဒီလိုလျှောက်ခဲ့တယ်ဆိုတော့ဘေးတယောက်ကပြောပြတဲ့တဘောပေါ့နော်။ဒီလိုလျှောက်တယ်တဲ့။သူလျှောက်ပုံလေးကအဋ္ဌတတ္တတိဝတ္တဟံပစ္စည်းမောဝတ္တတိဝေယောတပည့်တော်မဟာ88နှစ်ရှိပါပြီတဲ့နောက်ဆုံးအရွယ်ရောက်နေပါပြီအရွယ်ဆိုတာပထမအရွယ်ဒုတိယအရွယ်တတိယအရွယ်တတိယအရွယ်ကိုနောက်ဆုံးအရွယ်လို့ခေါ်တယ်ပထမအရွယ်ကတနှစ်ကနေ33နှစ်အထိပထမအရွယ်34နှစ်ကနေပြီးတော့60နဲ့6အဲ့ဒါဒုတိယအရွယ်အ60ကနေကြော်ပြီး66နှစ်ကကြော်ပြီးတော့ဒီနောက်ပိုင်းကျတော့တတိယအရွယ်လို့ခေါ်တယ်နော်33ဆိုတော့69ဖြစ်တာပေါ့တခုပဲလွတ်ထားလိုက်တာသုံးပိုင်းပိုင်းလိုက်တာပေါ့နော်အရွယ်ကိုအဲ့တော့သူကပစ္စည်းမောဝတ္တတိဝယောသူရနောက်ဆုံးရရောက်နေပါပြီဘာလို့ဆို88နောက်ဆုံးရထဲမှာပါပဲတဲ့ပပ္ပရမိအနုပ္ပတာပပ္ပရဆိုတာဂိုင်းတိုင်းဂိုင်းတိုင်းနဲ့ဖြစ်သွားတဲ့အရွယ်ပဲသက်80ကျော်ကြတော့ဂိုင်းတိုင်းဂိုင်းတိုင်းလေလူရဆနစ်စီအညီမြပိုင်းလိုက်လို့ရှိရင်တနှစ်သားကနေ10နှစ်အထိကိုမန္တထသက်ကလို့ခေါ်တယ်။နုနယ်တဲ့10နှစ်နုနယ်တယ်ဆိုတာရုပ်ဆင်းကလည်းနုနယ်တယ်စိတ်ဓာတ်ကလည်းနုနယ်သေးတယ်ကလေးရွယ်အဲ့ဒါမန္တထသက်ကတနှစ်ကနေ10နှစ်အထိ17နှစ်ကနေပြီးတော့အနည်း20အထိကျတော့ခိတ္တာထသက်ကပျော်ခြင်းနဲ့ကစားခြင်းနဲ့ဆိုတဲ့အရွယ်ခိတ္တာထသက်က22နှစ်ကနေ30အရွယ်ကြတော့ဝဏ္ဏဓာတ်သက်ကအဲ့ဒီအချိန်မှာအသားရည်တွေပြည့်ဖြိုးပြီးတော့လှပလာ31ကနေ40အထိကြတော့ဗလဓာတ်သက်က41ကနေ50အထိကြတော့ပညာဓာတ်သက်ကရွှေရတုဆိုပြီးတော့လောက်ကြတယ်50နော်အဲ့ဒီမှာ90ကနေပြီးတော့50ကြော်လိုက်တာနဲ့တပြိုင်နဲ့51ကနေပြီးတော့60အထိအောင်ကြတော့
ဟာနိတတကရော့ကြသွားပြီအဲ့ဒီကနေစာလူဟာအတက်ကဘယ်မှာရတ်တုံဆို50တက်သွားတာ50ထိအောင်အဲ့ဒါတောင်ထိပ်ရောက်တဲ့အချိန်ပဲတိုင်မော်တက်ရင်လည်းတိုင်ထိပ်ရောက်တဲ့အချိန်ပဲ50ဟာဒါကြောင့်မို့ရွှေရုလောက်တာတော့မစိုးပါဘူးရွှေရုပဲအဲ့ဒါအဲ့ဒီနောက်တော့ရွှေမရှိတော့ဘူးเนาะတိုင်ထိပ်ကပြန်ဆင်းရတဲ့အချိန်ပဲ51ကနေ60ဟာနိတသက်ကပြန်ဆင်းလာပြီ61ကနေ90နော်ဝင်ကတသက်ကဝင်ကတသက်ကခါလေးကုန်းလာတဲ့ gain လာတဲ့အချိန်အဲ့ဒီကနေပြီးတော့91ကနေ80ကျတော့ပပ္ပါရတသက်ကကိုင်းလာတဲ့အရွယ်လို့တို့ဆုလို့ရပေါ့နော်တခါ81ကနေ90အထိကျတော့မောမူဟာတသက်ကနဲ့နောက်ပိုင်းကျတော့သေယနာတသက်ကအဲ့ရတွေကမထတော့ဘူးအနှစ်တရာပြေးသွားရောအဲ့ဒီလိုလူသက်တမ်းဟာစနစ်နဲ့တသက်ကတွေနဲ့သွားလိုက်တယ်ရှင်အဲ့တိုင်းပဲဖြစ်သွားတယ်အဲ့တော့သူဟာပပ္ပရံမိအနုပ္ပတ္တာဆိုသူဟာပပ္ပရဓာတကရဲမှာပါလို့ဆိုနော်90နဲ့80ကနေ80အထိကိုပပ္ပရဓာတကဒီထဲမှာရောက်နေပြီဆိုကြောင်းပြောတာအာရောစီမိမဟာမုနိအရှင်ဘုရားကိုလျှောက်ကြပါရစေတဲ့ပရိပကောဝယောမရှံပရိတံမမစီဝိတံပဟာယောကမိတာမိကတံမေတရဏမတ္တနောသူလျှောက်တဲ့စကားလေးကယသောဘုရားကယဟန်နေကိုပြောခဲ့တဲ့စကားလေးဒီစကားပါတယ်ဒါလေးပါတယ်နော်သူလျှောက်တဲ့စကားလေးကပရိပကောဝယောမရှံတပည့်တော်ရဲ့အရွယ်ဟာရင့်မဲ့နေပါပြီတဲ့တဲ့ရွယ်ကြီးတို့ရင့်မဲ့နေပါပြီပရိတံမမစီဝိတံသူအသက်လေးကတိုးတောင်းနေပါပြီရှေ့ဆက်ဖို့မရှိတော့တိုးနေပြီပဟာယဝကမိတာမိအရှင်ဘုရားတို့ကိုစွန့်ထားခဲ့ပြီးသွားပါတော့မယ်ထားပြီးသွားပါတော့မယ်လို့ဗျာပဟာယဝရှင်ဘုရားတို့ကိုထားပြီးတပီတော့သွားရတော့မယ်ဒါအမှန်တော့အမှန်တိုင်းပဲပေါ့နော်ဝါနစ်စကားပြောတော့မဟုတ်ပါဘူးဒါရှင်ဘုရားတို့ထားပြီးသွားရတော့မယ်။သွားမယ်။ကတံမေတရဏမတ္တနောကိုယ့်ရဲ့အာကိုးရာမိမိရဲ့အာကိုးစရာတရားဓမ္မကိုသူဟာပြည့်ပြည့်ဝဝကျင့်သုံးလိုက်တာပြီးဖြစ်ပါပြီ။ဒါအဓိကကတံမေတရဏမတ္တနော။တမန်ပုဂ္ဂိုလ်တွေဘုန်းကြီးတို့တွေဆိုရင်ကတံမေတရဏမတ္တနောမရှိဘူး။မရှိတော့သိရင်ကိုယ်ကပဲရောက်မှမသိဘူး။နော်ကိုယ့်ရဲ့အာကိုးရာကိုပြည်ပြည့်ဝစိတ်ချရတဲ့အနေအထားမျိုးမရှိဘူးပေါ့ပုရုဇဉ်ဘဝဟာစိတ်ချရတဲ့ဘဝမဟုတ်ဘူးပေါ့ဖြစ်ချင်ဖြစ်နိုင်တဲ့ဘဝမျိုးပေါ့အဲရသောရထေရီမကတော့ကတံမေတရဏမတ္တနောအာကိုးရာသူ့ဘဝသူလုတ်ပြီးပါပြီတဲ့ဘယ်မှသွားစရာမရှိတော့ငြိမ်းတော့မှာပဲပေါ့ဝယံမိပစ္စည်းမေကာလေမရဏံဥပရုဒ္ဓတိအစ္ဆရတေမဟာဝီရပပုန်ိတာမိနေဘုတေနောက်ဆုံးရရောက်လာတဲ့အခါကျတော့သစ်ဆုံးခြင်းနဲ့ပဲဘွားဆိုတာဆုံးသတ်ရတာပါတဲ့ခြေတော်လုံးလာရှိတော်မူတဲ့အရှင်မြတ်ဖရာဒီကနေ့ညတပည့်တော်ပြိနိဗ္ဗာန်ဆံပါတော့မယ်ဒါလာလျှောက်တာနော်ဒီနေ့ညပဲဟိုနောက်ရက်မကူတော့ဘူးဒီနေ့ညပဲနောက်ဆုံးပြိဋိဘံဆံမာတော့မယ်တဲ့နတ္ထိဇာတိစရာပြာတိမရဏိသမဟာမုနိအဇရံမရဏံပုရံကမိတ္တမိအသင်္ခတံရှင်တော်မြတ်ဖရာတဲ့အဲ့ဒီအငိမ့်တက်မှာမွေးဖွားခြင်းဆိုတာလည်းမရှိဘူးအိုရတာဆိုတာလည်းမရှိဘူးနာခြင်းတရားဆိုတာလည်းမရှိဘူး။သိခြင်းဆိုတာလည်းမရှိဘူး။တိဟုဘုန်းကြီးတွေတရားဟောတဲ့အခါတိဟုပါတာနဲ့ပြောတာလေအတိတ်တိုင်းပဲပြောတာ။နော်။
မွေးဖွားခြင်းလည်းမရှိဘူး။အိုခြင်းလည်းမရှိဘူး။သေခြင်းလည်းမရှိဘူး။နာခြင်းလည်းမရှိဘူး။သေခြင်းလည်းမရှိဘူး။အဇရာမရဏံပုရံကမိတ္တာမိအသင်္ခတံ။မအိုလည်းမတို့မအိုရဘူး။မသေလည်းမသေရတဲ့အကြောင်းတရားတွေကဖန်တီးထားတာမဟုတ်တဲ့နိဗ္ဗာန်ပြည်ကိုသူသွားပါတော့မယ်။ဒါမြတ်စွာဘုရားကအဲ့လိုရှောက်လိုက်တာနော်။အဲ့တော့အခုလိုရသောတရာထေရီမဟာတက်တော်88နှစ်အရွယ်မှာစဉ်းစားမိတဲ့နေ့မှာပဲပြိဋိဘံစံမှုမြတ်စွာဘုရားလာရောက်ခွင့်တောင်းတဲ့စကားနဲ့ဒီနေ့ကိုဆုံးသက်ပြီးတော့နောက်ရက်ဒီကျမှသူဆက်ပြီးတော့ဘာတွေလျှောက်တယ်ဆိုတာဆက်လက်နားထောင်ကြည့်အောင်တရားချက်ကင်သူတော်စင်ပြိဿပေါင်းတို့ရသောတရာထေရီပါရဏကျမ်းမှာပြဆုထားတဲ့အတိုင်းယသောရထေရီမရဲ့နောက်ဆုံးနေ့ပါရမီဘွားနဲ့နောက်ဆုံးနေ့ရဲ့မြအကြောင်းကိုနာယူမှတ်သားကြရသဖြင့်တဝေကတရားဖြစ်ပွားပြီးမိမိတို့ယင်းတဲ့နှလုံးထဲမှာကုသိုလ်စိတ်တွေတိုးပွားကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာမင်ရှိစေချရာအောင်အရှင်ဖေယားဖေယားဘိတော်တို့သည်ဖေယားဘိတော်တို့သည်ဓမ္မအတိညာဏ်ဓမ္မအတိညာဏ်ရာရှိမသာလင်ရာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်မြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဏ်ဓမ္မအတိညာဏ်ရာရှိစေရန်ရာရှိစေရန်ရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဖြင့်ဓမ္မသဖြင့်ဆင်းခြင်းပါဆင်းခြင်းပါပြုလို့ကြ၍ပြုလို့ကြ၍အဘဒဒါနာအဘဒဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလေအာယုန်ထားလေရာကြကြပါကုန်၏ရာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်တတ္တဝဝတ္ထုတတ္တဝဝတ္ထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမစာ၍ဆရာသမားမစာ၍ဘာသူကဘာသာဘာသူကဘာသာလူနတ်ပြမာလူနတ်ပြမာတတဝအများတို့အားတတဝအများတို့အမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်း